အခုတလော Facebook တွေမှာပေါ့နော်သူများတွေ share နေကြတယ်ဒီငွေရန်ကားတာမျိုးပေါ့နော်ပေါ့အရက်တီဇာတွေတောက်ပြီးတော့ငွေရတဲ့ဟာတွေမလုပ်ကြပါနဲ့အဲ့ဒါလုံးလို့ရှိရင်ဒီနိုင်ငံမှာအရန်ကိုကြက်ပြေသုံးပါတယ်ကြည့်လို့မကောင်းပါဘူးမရှုမလားဖြစ်ပါတယ်ဒီလူတွေကိုကြည့်ပြီးတော့ကျွန်တော်တို့မြန်မာနိုင်ငံသားတွေအများကြီးပဲသူများတွေပူရင်ချင်တဲ့စိတ်တွေပျောက်စေပါလေနော်လုံးဝလေးစားတဲ့စိတ်တွေမရှိပါဘူးအဲဒါကြောင့်မလို့အဲ့ဒါသူများတွေအထင်သေးအမြင်သေးခံရအောင်မနေကြပါနဲ့ပြင်ထွက်လို့ရှိရင်ပေါ့နော်မြန်မာနိုင်ငံထဲကလူတောရွာထဲကလူကိုယ့်ရဲ့မြို့ရွာထဲကလူမနေကြပါနဲ့ပြောချင်တာကဒီပစိုးတွေနဲ့ပေါ့နော်အပြင်ထွက်ကြတာမျိုးတနခါလိမ့်ပြီးတော့ထွက်ကြတာမျိုးလို့ပေါ့နော်အဲ့ဒါတွေဖြစ်နိုင်လို့ရှိရင်ချောင်းပါကိုလုံးချင်တာလုံးလို့ရပါတယ်အဲ့ဒါကပေါင်းချင်တယ်မထိခိုက်တော့ဘူးနော်နိုင်ငံသူတွေကိုသွားတာဒီနေ့ရဲ့ဒီရုပ်ရုပ်ကိုသွားတာပါနော်အဲ့ဒါကကိစ္စမရှိဘူးဒါပေမဲ့ဘဒူတွေကိုဖိတ်ခေါ်တယ်လဲဆိုရင်မိမိကိုနော်ချောင်းနေတဲ့တောက်ကောင်လို့မိမိကိုချောင်းနေတဲ့ပါလဲလူတွေရှိပါလေအခုရဲတွေကလည်းဒီမှာနိုင်ငံခြားသားတွေများတာတွေ့တယ်ဆိုလို့ရှိရင်သူတို့တွေကစစ်စစ်ချင်လာမှာပဲဟုတ်တယ်မလားစစ်စစ်လို့ရှိရင်မိမိမှာဘာထောက်ထားမှမရှိဘူးဆိုရင်သူတို့ကဒီတိုင်းလုပ်ပြီးမကောင်းတော့ဘူးအဲ့လိုဆိုရင်ပြဿနာတက်ပြီเนาะအဲ့တော့ကြောင့်မလို့ကိုကဒီနိုင်ငံသားတွေလို့ဥစားဆင်ပြီးတော့နေထိုင်နိုင်ဖို့အရန်ရည်ကြီးပါတယ်တက်ဒီကားတွေမှာတော့ကောင်းပေါ့နော်ရောက်လို့ရှိရင်ကိုကနည်းနည်းလေးနိုင်ငံတာကောင်ပိတာစွာနဲ့ပေါ့နော်မတ်တရက်ပေးတာတော့နော်တန်းစီပေးတာတော့တန်းစီတင်တာမျိုးပေါ့နော်အုံကြပြောအဲ့မှာလူပြောတက်ဒီကားထဲမှာဝင်တာမျိုးတွေကလူတွေတခြားလူတွေအပေါ်မှာပေါ့နော်သူတို့တွေကကျွန်တော်တို့ကိုတော်တော်လေးအထင်သေးရှင်တဲ့စိတ်တွေပေါ်လာရှိပါတယ်ထို့အပြင်ကျွန်တော်တို့ shopping mall သွားတာဖြစ်ပေါ့နော်ဒီအဲ့လိုမျိုး lift တွေထဲမှာပေါ့နော်ဒီတက်လီကားတွေထဲမှာတော့ကောင်းကိုကသူများတွေအတွက်နန်းလည်းပေးရမယ်နေရာတွေနော်ကိုကဘေးမှာပဲဖြစ်ဖြစ်ညာမှာပဲဖြစ်တောင်းမှာပဲဖြစ်ရက်ပေးတာမျိုးလို့ရှိသင့်ပါတယ်လို့